မြမတမရုံနဲ့ရှမ်းပြည်ပြန်လည်ထူထောင်ရေးကောင်စီ RCSF တပ်ဖွဲ့တွေရှမ်းပြည်နယ်မြောက်ပိုင်းကကြောင်မဲမြို့နယ်မိုင်40ကျော်ကွာဝေးတဲ့တောင်ထိပ်ကျေးရွာအနီးမှာစက်တင်ဘာလ2ရက်ကစတင်ပြီးထိတွေ့ပစ်ခတ်မှုတွေရှိတာကြောင့်တိုက်ပွဲနဲ့အနီးဆုံးမှာရှိတဲ့ခန်းခိုင်၊နတ်မဟီ၊နတ်အောင်အပေါ်ဝင်ကျေးရွာ9ရွာကဒေသခံ1500ကျော်ဟာနေအိမ်စုခွာတိမ်းရှောင်နေကြရတာပါ။ထမ်းဖာမိုင်လဲဆမ်ကဒီနတ်မဟင်ทำกะดีปงโวตัวขึ้นมากะดีสามารถไงทำทำมาได้ปงโวนี่พี่รอตองไทโกแต่ละแล้วมาชื่อได้น้ำเห็นยัวมาที่ได้มุขิดไอ้ไอ้ก็นี่น้ำเห็นนี่ตองไทจ้าได้เจ้าตองมาแล้วที่ได้มุขิดไอ้ไอ้ไต้ป่วยตันนี่จังที่ตองไทยัวดาเนี่ยมันนี่เยเบ้เนี่ยวินจังโหเปียงลาชิงขึ้นได้ไต้ป่วยจังทีโหลช่องเปียได้ทุกข์บ่เออအဲ့ဒါမျိုးပဲမလို့ချင်တာပေါ့တင်းချောင်နေသူတွေထဲမှာအများဆုံးကကလေးငယ်အမျိုးသမီးနဲ့တက်ကြီးဝယ်ကိုအဖိုးအဖွားတွေဖြစ်ပါတယ်လက်နက်ကင်တက်ဖွဲ့တွေရဲ့နှစ်ဖက်ပစ်ခတ်မှုတွေဟာခန်းခိုင်းရွာတဲ့အထိရောက်ရှိလာတာဖြစ်ပြီးတောင်ထိပ်ရွာနဲ့သုံးမိုင်လောက်သာကွာဝေးတာကြောင့်တောင်ထိပ်ရွာကန်တွေဟာလည်းရွာထဲမှာမနေရတော့ပဲတိုက်ပွဲရှောင်လာတဲ့တခြားရွာသားတွေနဲ့အတူရွာထိပ်ဖုံးကြီးကျောင်းမှာပဲလာရောက်ခိုးလုံနေကြပါတယ်အခုလိုလိုမျိုးဖြစ်နေတဲ့ဒီကြောင်မာလာနေတဲ့အခုတော်တော်ပြီးတော့ဒုက္ခရောက်နေရဲ့ရှင်။တောင်ရလည်းမသွားရအလိုလည်းမဖြစ်ရအောင်အဆောင်အဲကြောင့်တော်တော်ဒုက္ခရောက်ပါရှင်။အခုလာကုန်ကြီးပေးတဲ့အတွက်လည်းအရန်ကျေးဇူးတင်ပါတယ်ရှင်။ဒီလိုမျိုးဒုက္ခရောက်နေဆိုတော့တမီးတော့တခါမှမကြုံဘူးပဲဆိုတော့ကြောက်နေတာ။ဒီလိုမျိုးထပ်ပြီးနေအိမ်မှာလည်းမနေရဆိုတော့အဲကြောက်တော့ကြောက်စိတ်တော့နေရှိရတာ။မြန်မာနောင်းကတိုက်ပွဲရှောင်တွေရောက်နေတဲ့တောင်ထိပ်ရွာဖုံးကြီးကျောင်းကိုသွားရောက်သတင်းယူနေစဉ်မှာလည်းပြစ်ခတ်တန်တွေကြားနေရပါတယ်။တိုက်ပွဲဖြစ်ရခြင်းရဲ့အကြောင်းရင်းကိုဗိုလ်ချုပ်ဇော်မင်းထွန်းကိုဆက်သွယ်မေးမြန်းရမှာတော့ RCSF တပ်ဖွဲ့ဟာ NCA စီးကန်းကိုချိုးဖောက်ပြီးနယ်မြေကျူးကျော်ဝင်ရောက်လာလို့အခုလိုတိုက်ပွဲဖြစ်ရတာလို့ဆိုပါတယ်။ဟုတ်ကဲ့ကျောင်းထဲမှာတော့ကျွန်တော်တို့ဖုံးရည်နေတော့တိုက်ပွဲကျွန်တော်တို့ခိုင်ဖြစ်ပါခင်ရှိတယ်။ပုံကိုနဲ့တောင်ပုံကိုတောင်ဒီထဲမှာပေါ့။တော်တော်နားဖန်ကြည့်ရအောင်အဲ့မှာကျွန်တော်တာတာဘွားဖြစ်ပါခဲ့ရှိပါတယ်။အဲ့မှာတော့အဲကျွန်တော်တေကဖြစ်ပြီးတချို့တာရရှိခဲ့တာရှိပါတယ်ဗျာ။ဟုတ်ကဲ့။အဒီကတော့အဲ့ဒီတို့လည်း SC ခိုးပြီးသားဖြစ်ပါတယ်။ SC စာချုပ်ခဲမှာလည်းနေမီမတူးချက်ရဘူး၊နေရမတူးချက်ရဘူးပါပြီးသားဖြစ်တယ်။ဒီရှမ်းတောင်ဘက်ကနေရှမ်းမြောက်ဘက်ကိုရောက်နေလို့ရောက်နေတာဖြစ်တယ်။အဲ့လိုမျိုးဖြစ်လို့မလို့လည်းရခိုင်တော့ကတို့အဲ့မှာရှိနေတဲ့ SSPB နဲ့တို့ဟိုအချင်းချင်းတိုက်ပွဲတွေဖြစ်ပွားခဲ့တာဖြစ်ပါတယ်။တမရော်သတင်းမှန်ပြန်ကြားရေးအဖွဲ့ကပြောကြားတဲ့ RCSF တပ်ဖွဲ့ဟာနေမြကျူးကျော်တဲ့ဆိုတဲ့ဆွဆွဲချက်ကို RCSF ရဲ့ပြောရေးဆိုခွင့်ရှိသူကညင်းဆိုလိုက်ပါတယ်။အဲ့ဒါတော့လုံးဝမမှန်ဘူး။အဲ့ဒါတော့လုံးဝမဟုတ်တော့ဘူး။ NCA လက်မှာညင်းချင်းလက်မှာမထုတ်ခင်ကလေးရှိနေပြီတာ။အဲ့ဒီ RCSF တပ်ဖွဲ့ဝင်နေရတယ်။အဲ့ဒီကြောင့်မဲ့ကွင်းဒီမကမဆိုးပါနဲ့ဟိုးမူစင်းလန်ခန့်ဖြစ်တယ်အင်္ဂလိပ်ကတော့ဟောငန်တော့အနီနေရောတမတော့အနီနေရောစက်တင်ဘာလလက်ကုန်ပြီးတော့ဆက်လက်ပြီးတော့အော်တိုဘာလကုန်ကတိတပိတအပိခရစေဆောင်ရွက်သွားမယ်ဆိုပြီးတော့ကြုံညာထားတာတွေ့နေနော်အဲ့ဒီကြုံညာချက်နဲ့အခုလက်တွေ့ဆောင်ရွက်နေတဲ့တမလော်ရဲ့လုံရှားမှုတိုက်ပွဲကြည့်စီလုပ်နေတဲ့ပုံစံကနည်းနည်းတခြားကြည့်လွှဲနေသလားလို့ကျွန်တော်တို့အခြေတဲ့တဖွဲ့ဝင်အနေနဲ့တော်တော်စိတ်မကောင်းကြဖြစ်တော့ဘောနော်အဲ့ဒါပဲပြောချင်နေနော်တိုက်ပွဲဆောင်တွေအတွက်လိုအပ်နေတဲ့စားနပ်ရိက္ခာကိုကျောင်းမဲမျိုးကတဦးချင်းအလှူရှင်များနဲ့တီဘောနယ်စီမချပရဟိတအဖွဲ့နောင်ပိန်ကန်းလင်းလက်များပရဟိတအဖွဲ့တွေကကူညီပေးနေတယ်လို့သိရပါဗျ2020ခုနှစ်အတွင်းကျောင်းမဲမျိုးနယ်အတွင်းမှာတက်မတော်နဲ့ RCSF ထိတွေ့ပစ်ခတ်မှုဖြစ်တာအကြိမ်ရေ20ကျော်ရှိခဲ့ပြီဖြစ်ကြောင်း RCSF ဘက်ကသိရပါဗျရှင်